再比再多比再多比是给我给你少爷你咋玩少爷你咋玩比少爷你咋玩比给好好小比啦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  I am useless 别的呀比大意有耶好阿修给给然后 IMU 表来没哭了给这是这是新分的就是 IMU 来的就是巧就是不到就是给他们问你拉巴比看呀给这就是不对吧也拉到的 OK 该的我地不会啊那那 IMU 的那那里瑞西也不要的呀所以你 IMU 说的不会动物的话都是瑞西的就是不是库纳罗不会啊的非要不在转悠转悠啊你有内也不要的呀所以哎不会啊的奶牛奶牛的但是地不会啊唱不在心啊人家不知道的你有别的这叫目不要我们这部地不会的那把瑞西骗奶奶那比如说地不会比多一种叫 Brody vs Brody IMU Brody vs Brody 不会哎不会的你那里记下的那高里面所以说I am not over now that way the other if I was that or if I'm a terminator on the G way so I am used landing at your charm with your redivision band on it or your move to flick on it with your lotto not hardy so Jenny Negaro so let's see my job but we find it at your Tommy Robby your buzzer to it your game number one your IMU charm with the Gino A your buzzer to your game number one lead up with your deep way at 9G got all shit down Jiva throw a page one a don't Jiva no?ဒါပေမဲ့ကြည်ရနေတဲ့ဆိုပေမဲ့လို့လေဟီးယိုနေထားရဆိုရင်ဒါကြီးနေတဲ့ပွဲလို့တော့ပြောနေတယ်ဟာဟာအာလီဂိန်းကတော့ရှင်ရတော့နည်းနည်းအစင်တော့မပြေထားသေးဘူးကြာတယ်โอเคကြက်လေးအလေးအေးပေါ်ကြောင့်မေဂိန်းလောက်ဆိုရင်တော့လေရှင်ကတော်တော်ကျန်းလောက်ပဲတိလားရှင်ပလေယာကလေမှတ်တိုင်းပြောရမယ်ဆိုလို့ချင်းဒီ69ကောင်းလေ99နဲ့တော့ battery 5တုံးလာတဲ့အတွက်ကြောင့်မို့ ultimate ရလို့ရှိရင်တော့99နဲ့ပြောမရဘူးဒီပွဲရကျွန်တော် IMU 6တော့ရှုံးနိုင်တယ်ဗျာတိကျကိုကိုကိုမင်္ဂလာပါကိုကြီးဟုတ်ကဲ့ပါရှင်ရဘတ်တာလေတဲ့6က immu လို့ရတယ်လေဒါမှမဟုတ်မလွယ်ဘူးမှန်တိုင်းပြောမလွယ်ဘူးရှင်ရဒုဒုတိယတစ်ချက်ကဗျာ तू ကပြေးလို့လွယ်တယ်ဗျာတိကျစကေးတူအနောက်မှာ तू တိုက်ရင်လေစတန်ဖြစ်တယ်နော် battery 5တုံးလာတဲ့အတွက်ကြောင့်မို့ဆို I am you are skin to တစ်ချက်သာလွတ်သွားကြီးအလုံးဝမလွယ်တော့ဘူးကဲကြောဂျီကွန်တော့၃ဆင့်တစ်ခါလေးပဲကြောဝင်ပြီးတော့ကြိုက်မှာကဲဟုတ်တော့ဟောရဟုတ်တယ်ဟာဟုတ်တယ်ကြိုက်ပြီးကြိုက်သွားပြီးကြိုက်သွားပြီးစကေးဝါစကေးတူဆောင်းရဲလေးစားဝိုင်းဆောင်းရဲလေးစားဝါပြီးဆောင်းရဲလေးစားဝါပြီးကျတို့ရင်ဘတ်သက်ကျတို့ I am you flat 6မှာကျတို့ဘတ်တော့ဒီကျတို့ game number 1မှာကျတို့ဟီရိုဂီတကောင်ကိုတော့ကျောရှင်ပလေယာကျောစတင်ပြီးတော့မှကျောအိုင်အမ်ယူကေးပြလိုက်ပြီဗျာကျောတော့တော့ပဲကျောပြောတဲ့တိုင်ဟီရိုနေချာရင်ကနည်းနည်းတာတယ်လို့ကျောဘရာသာတို့ဘလို့တင်းလဲကျောတို့ဒီရှင်မဲနိုင်ပါလားဒါမဟုတ်ကျောတို့အိုင်အမ်ယူသက်ရဲ့ခြောက်မဲနိုင်ပါလားဟာကဲနည်းနည်းရောတော့တယ်ဆိုပေမဲ့လို့လေကျောဖိုကေအော်တိုဝင်ရူယာကျောဒီပွဲလေးကတော့ကျောရင်ရဲ့ကျောတို့နိုင်ပွဲဖြစ်ပါလားကျတော့ IMU ရဲ့ချောင်းကိုကျတော့ဂျိုင်းနိုင်တဲ့ကျော်ရင်ပလေယာတယောက်ဖြစ်မှာလားဗော။ Okay ပါ။ Okay. Okay. ကျော် first side ကျော် half plastic လေးသွားနိုင်သူကျော် hand strike လေးသွားလို့တော့ရတယ်ကျော်နှစ်ဖက်လုံး။ Okay. အဓိကချောင်းသဝေးတော်ကိုဖျက်ကန်လိုက်ရင်တော့မှရင်က skill 3နိုင်အဲ Eddie Mate ကပြတ်နိုင်တယ်ပြောတယ်လား။ဆော့ဝင်လို့ရတော့လုံးလို့ရတယ်ဒီပွဲကြီးကရင်ပလေယာအနေနဲ့ရင်တော့ကျော်ထွေထူးပြောစရာတော့မလို့ redistribution ban ထားတယ်ကဲအိုးလာလာမြန်မာလူကြီးကန်လိုက်တယ်ဒါရင်ချစ်သားသွားချောပြလားမသိမြန်မာလူကြီးဟာယောယောမြန်မာလူကြီးမြန်မာလူကြီးမြန်မာလူကြီးချိုးမြန်မာလူကြီးထိုးနေချောပြတင်းတိုင်းချောအိုးဝါတယောက်ရေပြန်လွတ်သွားတယ်လွတ်သွားတယ်လွတ်သွားတယ်တိုင်းရေလွတ်သွားတယ်လွတ်သွားတယ်ရင်ရလက်ရှိမှာကျွန်တော် second ထွက်တာရဲ့အတွက်ကြောင့်မို့ဒီကောင်ကဘတ်ထားတယ်ဗျာသိလားကဲကျွန်တော် IMU ကတော့ကျွန်တော်နေပါကျွန်တော်ဘူရှိပါညာလေးတို့ကျွန်တော်ခွာတော့ခွာလာသေးတယ်ဆိုတ
说你不要那个记得记要吗 OK OK你不要就是现在 animation 的 app 也变得给就翻上一点就还不要记得那把龙儿就多了多他的说 family tree 呀就是 I am music 的就是雷马就是那样老多就是挂了挂他的也变现在那屋里还有小路没找到不如现在翻上一多啊你那把哎呦过让小人喷那边的呀哦他那地方去古装小人喷的你要你是来路线也是给我颜面的原来古装累了咱们你刚刚上面没听给为楼来也蛮难表演为哪里楼啊今天 ADR 的片路没有的我天天天有加入加你啊给是 second idea 里古肉你把就 different 把你里肉第一里肉就多少多少的就是 I am useless OK把他下把他下来给好好烧比啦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  I am useless 别的亚比大一有耶好他说你不杀了我别不杀了我别不杀了我别不杀了我找我妈来找我妈来说到你啊不妈娃的说到你啊妈娃的啊妈的让他打呀打一没妈留意为妈的打一都加吧说毛利路毛利路苗林家的有钱出别的了还没有收到的季节路那里拍你别加吧说努力发面努力发你要不要做背景 follow 路别给他的要不要金不利亚巴隆路这种叫库纳利亚比亚 Hiroki 的高压大比的低高范围是内内的好马路 OK OK 好路内的路路路的阿拉比马路的把推翻的压比诺牛逼 OK 哈别马路把推翻都压来的说别压路哈上沙巴啦什么比什么比什么比到新不利亚新不利亚里奶奶里大一半 second idea 呢就是 candy hannah's righty POD 里的库库 maybe something 的库库多点呢不要提了新不利亚呢多大没多 second idea 有多 different 把你多么了不提阿们来表现不在场里先要打的地啊收着这工作先拿一话比就给你说了No 说 Family Tree 啊里面就是谁要来过多一遍 Family Tree 谁要来过多一遍亲爱的 I'm not trying my view 不对的亲爱的不是八戒嘛超了亲爱的超就弄了不来 I'm not sure 亲爱的超就弄了不来先不来呀提高呢提得不然呢也不如不来不来但 I am you 的地多对吧你刚你多先别的我都不如什么的不对爱情我来不阿里给你打你的嘛我也没有弄的呀不要的我超不了呀不必要翻面水也不到外去估计嘛抓起来嘛对老多给说 level 9嘛 level 9呢就是 level 10 so first item 就 help 大家就 second item 就 can not 多给比就 I am useless 说 gameplay 啊你那个就 legging 那不是水嘛不是水比例呗说 legging 水呢嘛就超越 damage 多少比例说表露到没这部分呢咱们应该来把去翻翻家动态的脚步要不超啊那么拉比呢再超啊那么拉你比大爷完了完了超超马路一哈哈好点好点别笑了别笑了别笑了没毛利毛利毛利笑笑话比大爷笑话比那边笑话比你们俩那边笑话比先不来就那边都就是摇到摇多比比啊那么比大爷妈爸也没路的 family 是呀都都
ตัวกว่าเนี่ยจะรอเบี้ยมาช้าเนี่ยตัวช้าเนี่ยมาเลยเปลี่ยนยาดำอยู่มาเปลี่ยนหูดีก่อนเนี่ยบัดเดฟเฟนอตีลีตัวไทยด้วยจังหวะเนี่ยเนี่ยลีปูมาเลยบ่เนาะสอยิงเปลี่ยนเนี่ยจะรู้ฮับดาซีดูแคนดูจะฮันนาสไรดูบิวดีดูบารุญญาดูอะไรไอเดียแทนไม่ไอเดียตัวก็เราไม่ทัวร์ทีเว้นเนี่ยตัวเบี้ยใช่เนาะตัวยุคข่าวมาโอเคจะรู้ follow ลูกค้าดิ follow ดิลูกค้ากูจะไปกันจ้าลูกยาวไปสำหรับ sharing อันนี้จะ sharing daily ลูกค้าจ้าวโอเคจะยิ้มเลยอันนี้จะสแกนไอเดียจะบีแคมป์วันเนี่ยตัวเราเริ่มยาวตัวช่องมันยาวเลยใช่ไหมช่องยาวจะ I am you ตาจะรู้ดีก้าจะยิ้มตากินอะไรเนาะลงว่าจะรู้เกินแล้วมาวันนี้ก็เจอ I am U ช่องไหนตัวบิลล์เปียร์รู้ยังเลยที่เว็บบีตัวเองเนาะเจอ I am U เจอ Brody Buzz เจอ Brody Sure จะ Buzz ที่เจอเกินแล้วมาวันนี้ดามเองโอเคตอนแรกที่เราตัวเช่าลุยมาเปียร์อุบยาดีละเก๋คนเราต้องเนี่ยมาลุยเนาะมาลุยเนาะได้เชี่ยเชี่ยนี่ละว่าได้เชี่ยเชี่ยนี่ละได้ไม่เชี่ยเนี่ยลีได้ยังกูด่าว่าเนี่ยมันไม่เชี่ยเนี่ยแต่เมื่อกูจะมาตัวลุลุไม่ยากหรอกว่าแล้วผมก็ฟลิกไก่เนี่ยต้องตายเอ็มมาลุยเนาะไม่รู้เนี่ยแต่แฟมิสเบย์ตัวรอกว่าตัวเลยมันน่าท้องแล้วกว่าตัวพี่แฟมิสเบย์น่าท้องแล้วกว่าตัวพี่ช่วยนิทาร์คูมาเจ็ดเดือนเลยตัวพี่วะนะโอเคปะโอ้เจ้าวะเลยเจ้าเก่งเนี่ยมาดูเลยโอเคน่าเชื่อไหมเจ็ดตุ๊ดทีไหมโอเคเจ้าเก่งเลยยานี่เนี่ยเจ้าแกบ้านยาลีบ้าทัดตัวเองเนาะทำยูลีบ้านเนาะดาบีเมลูเลยฮับราจีแกเราเนี่ยกันเลยเจ้าไอเอ็มยูเอชช่องกูเปียเมลูเราไม่ได้บุ๊ไม่ชาโรชาจีอะมาก็ปฏิบัติบ้านยาเลชีเดชัวเปียลูเราไม่ได้บุ๊กเจ้าเล็กอินสเวลัยจากลีกันเราบูบิโอเก้าเมลูเราเนี่ยมาลูเจ้าไอเอ็มยูช่องกันเราเจ้าหน้าเธอไอเนี่ยเจ้าเปียลีบ้าตัวบลอนเราไม่เอาตัวบีโอเคเจ้าแกบ้านยาลีเจ้าสังเกตไอเนี่ยลีเจ้าทัดตัวบีว่าเมียมาลูฟลิกานี่แกงชาไลน์ชอบลาลากันเวทาลีฮ่าอย่างนี้ตัวพี่ได้เวทาไลโดเวทาไลโดนะมาเตยุละมาเตยละเอ็งก็มาเตยละปัทวีบ้านที่เดียงาลีชอบฟังาลีฮ่าเมลีฮ่าชอบกองอะไรกว่าตีกองนะตอนนี้บ้านเราไม่มาเลยเราแบบคุ้นหน้าเราตะกองเวบัวกองตะกองเวบัวละกองตะกองเวบัวละอ๋อจะมาเซตได้บ่จะมาเซตได้บ่ก้อนก้อนเวงกูอะไรเดี๋ยวจะลองมาเบียวคุณอะไรเนี่ยก้อนนี่มูจ้ะจะไม่เนี่ยชาวดูเวงกูอะไรไม่ดีชอบเจมเปลียร์จะเกินนะมาเวงมาในด้วยเนาะดูอะไรไปโอเคจมเปลียร์จะแฮนด์สไลด์กูตัวบุตรเราเนี่ยตัวบีบีนะเกมเพลย์อาจจะเห็นนะสวยกว่านี้ตัวบุรุษมีอาตัวจะเห็นนะสวยเออโอเคจะเห็นนะสวยกว่านี้ตัวเห็นตาสีเห็นนะสวยจะรู้แค่โอเคเส้นอ่อนปีดีจะเดฟเฟนไม่ตัวมาละเบี้ยกองตัวมาเลยจะแฟมิสไปยารู้กว่าเรื่องสุบินไม่รู้เลยก็จะช่องเพลย์อาไล่รู้ล้านอีกหนึ่งจุดไปไม่ได้ขัดใจชอบเราไม่เอาไปชอบเราไม่ได้ไปจีกว่าโดนตัวเลยไหนเกดูเกว่าก็เฟซบุ๊กเจอเกนเนี่ยมาเว้นมาบีเจอไอเอ็มมิวส์เลยเจอไนโอไนตัวไอ้เบียเนาะชอบเกนเนี่ยมาดูเลยก็รู้เจอเจ้าเราเจอจีเราจีเอามาเกนเนี่ยมาดูเลยก็รู้เจอเจ้าเราเจอจีเอามาเกนเนี่ยเจอเกย์นั่นบอกวันนี้ก็เจอไอ้เมื่อเจอชาวโน่นนายตัวพี่เจอเกย์นั่นมาจูเลกูรอเจอเช่าเราเจอจีเราจีเอาไหมที่เว็บบี้ตัวไอ้เนาะเจอบรอดี้ฟัสเจอบรอดี้ช่วยไปเลยเดี๋ยวเราจีเอาไหมเนี่ยเด็กเองยังจ้าตัวยิ้มไปเลยยานายไม่รู้เราทีเนี่ยWe'll be right back.
So Ali Gaini garo jaro I am useless. So first I am bro. Simply ya jo hapta si lao be toara pu kao ma ba. Okay. K2 ski go one sin no pi de jaro battery bind pa nya le shi dai de jaw mo win no cha lo ro ya de no. Pyo me da pyo da. Win cha lo ro ya de. Sha tha mingla ba khan mya. So notify me ga tin di lo pon san myo notify ni jaro comment au ma. Dia tu lo jaro yai bi ga jaro ya. Okay jaro. San na le ne so ni de jaro simply ya. ทางไปวันโลกมาบราเธอร์ไม่ติดเยอะจ่าลีชีอ่ะมันไอ้เป็นอะไรอ่ะกูรีกูมีนาทีพิเศษจะจ้ามูดีฮัลโหลกูนะกูรีเล่าไปที่เจ้ามีอะไรดีชีกูไม่เลยด่าเจ้าเปล่าหรอวะเนาะชัวร์ฮัลโหล ดาเปียวๆดาไปแม่มาบ่ฮู้เปียติล่ะสกอบะตะสกอบมาเลยดาบราเธอร์ไม่ติเยเจ้าอย่าเลยดิชิซ้องซะเลยดาเนเน่เปียวๆดาเนี่ยแม่จ่อช่างน่ะดรอยเวอร์ตะดรอยจ่อเนต้องจ่อ4ตองเนี่ยซะซ้อเลยอ่ะจีเว้พิเศษจะจ่อบราเธอร์ตะปวยมันไม่ซ้อได้เลยมะสั่น4ตอง4ตองชิจ่อเปชมาดาซ้อเลยอ่ะ4ตองจ่อแกสก็ตะแตนบะซั่นดาเนต้องจิบราเธอร์5ตองจิซ้อเหมือนตุย5ตอง5ตองจ่อเหมือนตะ3 ကျွန်တော်ကတော့ညနေကျော်ခွန်နိုင်ထိုးတိုင်းမှာကျွန်တော်ပိုင်ဝင်ပွဲလေးတွေကျွန်တော်စီစဉ်ပေးတယ်ခါကြိုက်စကော့စကော့ပတ်သက်စကော့လေးလာတယ်ဆိုတော့အဲ့လိုပေါ့နော်ခါလေးကြားလို့ရှင်ဘရာသာတို့မသိတဲ့အကြောင်းအရာလေးတွေဆိုတာကနေအဲ့လိုမေဘီမကြည့်ပွဲမှာတည်ဆွေးရင် FR ကျွန်တော်ဟိုနိုင်နိုင်ဝင်းဆိုရယ်ဘရာသာကိုကျွန်တော်နိုင်နိုင်ဝင်းဆိုရယ်ဘရာသာကျွန်တော်ဖိုက်လိုက်မယ်အဲ့ဘရာသာဘရာသာကိုပြန်ဖိုက်လိုက်တယ်လားဆိုတော့ follow မလုပ်ကတင်follow လေးလို့ပြီးကိုကြီးပေးကြလို့ရအရင်6နိုင်မှာအရင်6နိုင်ရအမှန်တိုင်းပြောရင်နဲ့တိုင်ပတ်နေလို့6နိုင်ရအရင်စိုးနေတာအားကြောင့်ကဲရှော့မရတော့ ဟုတ်ပြီဗျာဘရဒါအဲ့ရှင်ကပျောက်သွားတယ်ဘရဒါအဲ့တခါကြရင်မပြောသင့်တဲ့စကားလေးရောရှိရပါတော့ဒီဥစ္စာလေးမှာကျွန်တော်အဲ့ဒါကိုတော့တော်တော်အများသောအားဖြင့်တော့ကျွန်တော်ပြောတော့ပြောပါတယ်ဒါပေမဲ့ကျွန်တော်ထပ်ပြီးတော့ပြောလိုက်မယ်ကျွန်တော် page မှာလေကျွန်တော်ကြီးကြီးရဲ့ပွဲကြီးများတယ်ဗျာတိလားကြီးကြီးရဲ့ပွဲကြီးဆိုရင်ဘရဒါကိုသတိထားလိုက်တော့ ကျွန်တော်ရှိမှာအခုအဲမလေးရှားဘရာသာကြီးဆိုမဲ့ကျွန်တော်တစ်ဖက်3သိန်းကြီးဆိုရဲစကွက်ပတ်သက်စကွက်ပွဲတပွဲရှိတယ်သိလားဆိုတော့ဟိုတော့များသောအားဖြင့်ဗျာကြီးကြီးတဲ့ပွဲဆိုရင်ကျွန်တော် page ကိုလာတာများတယ်ဗျာသိလားဆိုတော့စကွက်ပတ်သက်စကွက်ပွဲတွေမှာဆိုရင်လေနည်းနည်းပါးပါးဗာညာလေးကြီးရှိရဲ့ဗျာသိလားဘရာသာတို့မသိရဲ့အကြောင်းအရာလေးကြီးရှိရဲ့ဗျာသိလားတာမန်ကြီးတော့ဒါလေးကြီးရတော့ ရောမသိနိုင်ဘူးဒါပေမဲ့တကယ်တကယ်သိပါဟာဝူဝါဝူဝါအဲ့လိုပုံစံဖြစ်သွားလိမ့်မယ်သိလားဒါအဆုံးအစာလေးပြောပြရအောင်နော်အဆုံးအစာလေးပြောပြရအောင်နော် Okay ကျွန်တော်တဝင်းအဒရဂွန်โอเคကျွန်တော်ရင်ပလေးယာလေးကအိုးရောင်စိတ်ကပါညာလေးနဲ့ပြေးသွားတယ်ဒါကြီးကန်ကောင်းသွားတာဒါကြီးရှော့မရတော့နော်ကဲကျွန်တော်ပတ်တီပိုင်းပါညာလေးနဲ့ပါကျွန်တော်ထိုးရင်းနဲ့ပဲကျွန်တော်ရင်ပလေးယာချောင်းကိုတော့ကျွန်တော်ကေးပို့လောက်တော့မရတော့အိုးရောင်ကန်ကောင်းတယ် တည့်ရတည့်ရဘရိုရအားရအောင်ကျွန်တော်အရင်တုန်းကကျွန်တော်စကော့ပတ်သက်စကော့ပွဲလုံးပေးမှုရတဲ့မှာကြီးနေနေပွားကြီးရပွဲတဲ့မှာ
ိုးရောင်ကြီးဟုတ်ပြီကဲကျွန်တော်ရင်းပလေးယာကျွန်တော် HUKI နှစ်ကောင်တော့ကျွန်တော် IMU တော့ကျွန်တော် K တော့ K နေပြီနော်အခုချိန်မှာကျွန်တော် viewer 1.3k တော့ရှိရပါတော့ဆိုတော့တကတလေကြလို့ရှိရင်ကျွန်တော်ရဲ့ page မှာကဒီ squad ပတ်သက် squad တွေဒါပြီးတော့ sorry တွေမှာကြေးကနည်းနည်းကြီးသွားတဲ့ပွဲတွေဆိုရင်နည်းနည်းလေးတော့တတိထားသိနေလို့တော့ဒီနေပါတော့ကြေးသားလောကမှာနည်းနည်းပေါ်ပါဘာညာလေးရှိရပါသေးတယ်ကျွန်တော်အကုန်လုံးပြောပြလို့မရဘူးเนาะကျွန်တော်လည်းတေချာနည်းနည်းရရလဲကျွန်တော်မသိဘူးဗျာတေချာဆိုတော့ grandmother fear ဆိုချာကျွန်တော်ဒီဘက်တော့ဟုတ်ကဲ့ပါကျွန်တော်အနည်းဆုံး4000ကျပ်စဆုပ်လို့ရပါတယ်ကျွန်တော်ကြားတဲ့သတင်းရဆိုလို့ရှိရင်ကျွန်တော်ရှိမှာ squad ပတ်သက် squad နည်းနည်းကြီးကြီးရဲ့ပွဲထဲမှာကျွန်တော်မြန်မာနိုင်ငံရဲ့pro player အသင်းနှစ်သင်းထိတ်တိုက်တွေ့သွားတဲ့ဥစ္စာလေးကိုတော့နည်းလေးကိုပြန်တော့ကြားရတယ်ဆိုတော့အသင်းနမယ်လေးတော့ကျွန်တော်ပြောတော့မပြောဘူးဒါလေးတွေကနည်းနည်းပြောပြတာဗျာအဲ့လိုဒီခါကြီးကြားလို့ရှိရင် squad versus squad ပွဲဆိုရင်တစ်ဖက်ကအရင်နှိပ်သွားတာမျိုးတို့ဘာလို့များလို့ဆိုရင် brother တို့ကနည်းနည်းအဲ့လို comment out ပါဗျာတိကျဘလို့အားမလို့အားမကြနည်းနည်းဖြစ်ကြရပါတိကျလက်ရှိကျွန်တော်ရှိမှလာတော့ရတယ် midnight squad ကျွန်တော် global squad နော်ဘာကြောင့်ရှုံးသွားတာလဲနော် brand တွေဘာတွေမှာရေကတော့အရင်တော့ကျန်းနေတာပဲစင်းစင်း1 million လို့ပါအောင်ညာလာတော့တယ်မြန်မာနိုင်ငံမှာ brand အများဆုံး king crown founder နဲ့ brother တွေလည်းလာပြီးတော့ဆော့ပြည်ဘာကြောင့်ရှုံးသွားတာလဲအဖေတွေကနူးနေလို့တော့မဟုတ်ဘူးဗျာတိလာဒါပေမဲ့လို့ပွဲတိုင်းပါတယ်လို့ပြောတာမဟုတ်ဘူးဒါပေမဲ့လို့နည်းနည်းပါးပါးလေးမှာ group player ဘာညာလေးပါတတ်တယ်ကျွန်တော်တွင့်နေတဲ့နည်းနည်းပါးပါးလေးမှာစကောဝဲစကောပွဲလေးတွေမှာနည်းနည်းချင်းချင်းရဲ့ပွဲလေးဆိုလို့ရှိရင်အရင်တစ်ဖက်ကအရင်တာနေလို့ရှိရင်နည်းလေးတော့သတိရောထားလိုက်တော့နော်အဲ့ဒါလေးညာနည်းနည်းပေါ့ပါ pro player အသင်းဘာညာလေးပါတက်တယ်ပေါ့နော်ရှီမီဘာညာလေးလည်းပါမယ်အဲ့လိုအခုမှစားစောတဲ့လူလည်းပါမယ်အခုမှကန့်ထောင်လာတဲ့ brother လည်းပါနေပါနေမှာဗျာဒီဘုတ်ကြောပြတော့တည်ရင်ဆောင်းရအောင်ပြောပြတာပါကျွန်တော်ပြန်ကြားတဲ့သတင်းရဆိုလို့ရှင်ကျွန်တော်ဒီ squad versus squad ကျွန်တော် page မှာနည်းနည်းကြီးကြီးရဲ့ပွဲတွေမှာဘယ်ပွဲဆိုတော့ကျွန်တော်မပြောဘူးအဲ့ပွဲကမြန်မာနိုင်ငံမှာအသင်းကြီးနှစ်သင်းတွေ့သွားတဲ့ပွဲများတည်တာဒါပေမဲ့တာမန်ကြည့်ရမယ်ဆိုရင်တော့လက်ရှိဒီလိုပုံစံမျိုးအသင်းတွေပေါ့ဗျာတည်ရဟာဒီကောင်ကနှုတ်တယ်ပါညာ brother စိတ်ထဲမှာထင်ပါပေါ့ဗျာတည်တာဒါပေမဲ့ကျွန်တော်ဒီမှာလာတော့သွားတာ pro player နည်းနည်းကြီးတဲ့အသင်းတွေပါအဲ့နတင်းထိတ်တိုက်တွေ့ရအဲ့လိုပုံစံမျိုးအဲ့လိုပုံစံမျိုးရှိရဲ့ဆက်ကောဗတ်ဆက်ကွက်လေးမှာကတော့မှန်တိုင်းဒါကလည်းပြောပြနေရဆိုတာကလေကျွန်တော်ကတော့မသိဘူးဗျာတဲ့ကဆာကတော့မသိဘူးကျွန်တော်ကဆာကတော့ကျွန်တော်လိုက်ရှင်းကကျွန်တော်အရင်လဲ5 versus 5ဆိုတိတ်မကတ်တဲ့ကိုကျွန်တော်ဘိုင်ဝမ်လောက်ကနည်းနည်းအဆင်ပြေတယ်အဲ့5 versus 5ဆိုလို့ရှိရင်ကနည်းနည်းလေးပေါ့နော်အဲ့လိုလေလာပြီးတော့ဆော့မယ်ဘာညာဆိုစိတ်ကိုဆုံးဖြတ်တာချင်းလောကမှာကဘယ်ကောင်မှမယုံရဘူးနော်ဆိုတော့ brother တို့မှာ brother တို့လုံးဝ confident level so high မှာပဲ swimming by my page ကိုလာပေးစီခြင်းတယ်။ဘာဖြစ်လို့လဲဆိုတော့အငင်းပွားနေရာတွေဖြစ်တယ်ဗျာတိလာကျွန်တော်လည်းအဲဥစ္စာတွေကတိတ်တော့မသိဘူးဗျာအဲဥစ္စာကျွန်တော်တို့ community 2တွေဆိုပေမဲ့လို့လည်းတိတ်ကျွန်တော်နဲ့ကတိတ်မသိဘူးဗျာကျွန်တော် streamer ဆိုတော့ဒါပေမဲ့အဲ့လိုဘာညာလေးဖြစ်သွားခဲ့သည်ရှိတော့ဒါကိုပါကိုပဲစင်ပြောင်းလောက်ကြပါတော့နှစ်ဖက်က player တွေပဲညှိကြပါတော့ဒါလေးကိုပြောချင်တာပါကျွန်တော်ကတော့တိတ်တော့မသိဘူးနည်းနည်းရရအခုဒီလေတေချာလေးတော့မသိဘူးနေပြီးပြန်ကြရတာကိုပြပြတာဆိုတော့ squad versus squad ဆော့မဲ့ brother တွေဒီ brother တို့နိုင်လဲနိုင်နိုင်နေဗျာ brother ရှုံးနေရှုံးနိုင်ဒါပေမဲ့ကျွန်တော် page မှာကရှုံးနေပွဲရများတယ်ကျွန်တော်ဒီမှာလာဆော့ရဲ့ squad တိုင်းပဲရှုံးတာများတယ်နော်ဆိုတော့ brother တို့ brother တို့ကို brother တို့ confirm ရဲ့အရန်ရှိမှာပဲကျွန်တော် page မှာ squad versus squad လာပြီးတော့ချိန်စီနေတယ်ဗျာကျွန်တော်ကတော့အဲ့လူတွေကဘယ်သူတွေပါညာတယ်တော့ကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်ကြည့်ရတော့ဆောင်းရင်းကောင်းတယ်ဟောနေရောရိတ်တော့ရိတ်မိတယ်ဒါပေမဲ့ကျွန်တော်ပြောတော့မပြောဘူးပေါ့နော်အဲ့တော့ကျွန်တော်ကနေရောရှိရောဆောင်းရဒါပေမဲ့ဒါလေးကပြောပြချင်တာဗျာတိကျတချို့ဆိုလာရအဲ့လို global တော့ဝင်လာတဲ့ squad ဗျာကျွန်တော် page မှာရှုံးသွားတယ် bro midnight squad sky 8တို့ဆိုတာ brother တို့သိရတိုင်းပဲ sky 8 brand နေမှာဆိုအမြဲတမ်းနာမည်ကြီး TikTok က brother တွေရှုံးသွားတယ်စစ်စစ် 1 million ရှုံးသွားတယ်အဲ့လိုပုံစံမျိုးပေါ့။ဒါအရာလေးကိုဒါပြောပြတာပါ။ဒါလေးပါ။တရားဟောတာမဟုတ်ဘူးအရာလေးပြောပြတာ။ဘိုင်ဝမ်လည်းအဲ့လိုထုံနီး၎င်းမယ်။ဘိုင်ဝမ်နေလည်းထုံနီး၎င်းမယ်။နော်။ brother တို့ brother confident level ဆိုးဟိုင်းပါပဲ။ဒါပြီးတော့ဆော့သေးခြင်းနဲ့။နော်။ဘုမင်းလေးလေးပြောရမယ်ဆိုလို့ရှိရင် IMU ban တယ်။ခုနတော့တွေ့တယ်။ comment တွေတော်များတွေ့တယ်ပေါ့နော်။ဒါဘယ်သူမှလည်းမဖြစ်စေချင်ဘူး။ IMU ဆိုတာလည်းကျွန်တော် page မှာလာပြီးတော့ဆော့တာလည်းကြာပြီ။
တော့ကျွန်တော်ကလေဂျားထဲမှာဘသူ့မှာမထင်စေချင်ဘူးဗျာတိလာဆိုတော့ဘိုင်ဝမ်းဆော့တယ် IMU ဘန်းတယ်ဆိုပေမဲ့လို့လေကျွန်တော်ရဲ့ page မှာအဘိုင်ဝမ်းလေးတော့ကျင်နေပါညာဆိုကျွန်တော်ကတော့ group ပေးလိုက်မှာပဲဒါပေမဲ့ IMU ဆိုတာကျွန်တော်လည်းမသိနိုင်ဘူးဗျာတိလာတစ်ခါကျရင် fake out တွေနဲ့လာပြီးတော့ရိုက်တဲ့တယ်ဆိုတော့အဲ့ဒါလေးတော့နည်းပါးလေးတော့ကျွန်တော်သတိထားစေချင်တယ်ပါတော့တော့အကောင်တော့ကျွန်တော်ပတ်စံလူချင်းလို့လာပြီးတော့ဆော့ကြတဲ့အတွက်ကြောင့်မို့ဘာသာတို့ပိုင်မှပဲဘိုင်ဝမ်းနေစကွက်ပသက်စကွက်တွေလာပြီးတော့ဆော့နေတင်ပါတယ်ကိုညံ့ရင်တော့ကိုခံရမယ်အဲအဲ့ဒါလေးကိုပြောချင်တာပါเนาะကျေးဇူးတင်ပါတယ်ဟုတ်တယ် brother ဇော်မျိုးအောင်ကြီးမနေ့တော့တိုင်ပတ်နေဘလိုတို့တပွဲနဲ့တိုင်ပတ်ဒီနေ့ကျွန်တော်အခုပွဲနေဆိုရင်မနေ့ပွဲဖြစ်သွားရင်နှစ်ပွဲပေါ့เนาะနှစ်ပွဲတနိုင်ပဲကြာမနေ့တော့ brother တွေ brother ဆော့တဲ့ပွဲတနိုင်ပဲကြာပါတယ်တပွဲတွေတော့ဒီပွဲပြီးသွားရင်တော့ကျွန်တော် IMU ကျွန်တော် Brody vs ကျွန်တော် Brody ဆိုတဲ့ပွဲလေးတစ်ပွဲရှိအောင်မယ်ဗျာเนาะအဲကျွန်တော်ကြားတဲ့သတင်းရကျွန်တော်နည်းနည်းလေးတော့နောက်ညတွေနည်းနည်းညနှက်လိမ့်မယ်ဒါမှမဟုတ်ကြေးရကျွန်တော်တစ်ဖက်သုံးသိန်းကြီးပွဲကျွန်တော်စကွက်ဗစ်စကွက်ကျွန်တော်မလေးရှား brother တွေလာပြီးတော့စော့မယ်လို့တော့သတင်းတော့ကြားတယ်เนาะဆိုတော့စကွက်ဗစ်စကွက်ကအဲပွဲကလည်းလွှင့်ရမယ့်အချိန်ကကျွန်တော်10နိုင်ခွဲတော့ည10နိုင်လား10နိုင်ခွဲလားမသိဘူးဗျာအဲ့လိုပုံမျိုးရှိတယ်တစ်ဖက်ကို3သိန်းကြီးလောက်ဖြစ်မယ်တင်တယ်ကြေးရကြီးရင်လည်းကြီးသွားနိုင်တယ်ဗျာဒါတခါလေးကြီးညာလိုက်တာပါသူတို့ဆော့ရင်လည်းဆော့ပြလိမ့်မယ်ပေါ့နော်ကျွန်တော်အမှန်တိုင်းပြောကျွန်တော်ဘိုင်မဲပွဲလောက်ပဲကျွန်တော်လုံးကျင်တယ်ဘာလို့ဆိုတော့ကျွန်တော်မပိုင်ဘူးဗျာတိလာအားလုံးပဲချောင်ဆော့ကျင်တယ်အားရဟုတ်ပြီဘရဒါရအောင်တီထားနိုင်မင်္ဂလာပါကဲကျွန်တော် follow မလုပ်ကြသင် follow လေးလို့ပြီးကူညီပေးကြကြလို့ရပါတယ်ကဲကျွန်တော်မ share သေးရတယ်ကျွန်တော် share လေး daily လို့ပြီးကူညီပေးကြကြလို့ရပါတယ်ခင်ဗျာအဲ့လိုပေါ့နော်ကျွန်တော်အရေးရောက်မယ်ကျွန်တော်ပြောပြတာပါတော့ Legend Ace Badger IMU နဲ့ကျွန်တော် second idea လေးကိုတော့ကျွန်တော် physical different ပုံစံမျိုးလေးတော့ကျွန်တော်သွားထားသေးတယ်ဗျာဆိုတော့ရင်း player အနေနဲ့ကျွန်တော် IMU ကိုကျွန်တော် game number 2မှာနိုင်ကောင်းနိုင်နိုင်နေဆိုတော့ game number 1လေးမှာတော့ကျွန်တော် IMU set ကကျွန်တော်ရင်း player ကိုနိုင်ထားရတဲ့အတွက်ကြောင့်ပေါ့အရင်ကြီးတော့ short တော့မရှိဘူးဒါပေမဲ့ game number 2မှာကတော့ကျွန်တော်ရင်း player ကကျွန်တော် IMU ကိုလာပြီးတော့သိနေတော့ first idea ကျွန်တော် have tarzi ကျွန်တော် hana strike ကျွန်တော် gan game player အနေနဲ့တော်လေးမတော်လေးအစင်တော့ပေးနေပြီဆိုပေမဲ့လို့လေကျွန်တော် IMU ကကျွန်တော် different idea ကျွန်တော် physical different ပုံစံမျိုးလေးကိုစက်ထားရတဲ့ကြောင့်မို့အရင်ကြီးတော့နားတော့မနာထားသေးဘူးဗျာ notify ရပဲကျေးဇူးတင်ပါတယ်ကျွန်တော် follow မလုပ်ကြသေးရင် follow လေးလို့ပြီးကူညီပေးကြကြလို့ရပါတယ်ခင်ဗျာဆိုတော့တိုင်းဆုံးမှာပါ follow မလုပ်ကြသေးရင် follow လေးတယောက်တစ်ခုတော့ကျွန်တော်လုပ်ပေးကြကြလို့ရပါတယ် non follower ကျွန်တော် 468 ယောက်ရှိပါတယ်တော့လိုက်ပါအောင်အဲ့လိုအထုတ်ပြန်တယ်ကြီးမတော့အာညောင်းတော့ကျွန်တော်ကြီးမတော့ကျွန်တော်အေးပဲတော့ဘိုင်1ကြတော့ဗျာအပွင့်မြင်နေလေးပြောရမယ်ဆိုရင်ကျွန်တော်ပေးရဒိုင်ငံလိုဖြစ်နေကြီးဝဲဆိုရင်အနည်းဆုံးကျွန်တော်ရဲ့ page မှာလဲကျွန်တော်အနည်းဆုံးကျွန်တော်4000ကြီးရစတယ်ပြီးသွားရင်လဲဘယ်လိုပြောပြမလဲအဲ့လိုကြေးရန်ကြီးတာတစ်ဖက်3သိန်းကြီးလို့တစ်ဖက်ကို4သိန်းကြီးလို့ဆိုရင်ကျွန်တော် page လောက်ပဲယုံကြတဲ့လူအများတယ်ဗျာတကယ်။ဟောတခြား page တွေမှာသွားဆော့လို့ရှိရင်နည်းနည်းအဲ့လိုပေါ့လေ။နည်းနည်းအဲ့လိုလိန်ခံလိုက်ရတာတို့ဘာလို့ကြာလို့ရှိရင်တို့။များသောအားဖြင့်တော့ကြီးကြီးရဲ့ပွဲတွေကကျွန်တော် page မှာလာတာများတယ်။တင်မောင်တန်းတင်မောင်တန်းနဲ့ပဲကျန်းလိုက်တာတင်မောင်တန်းသွားပါလေမိမလားမတင်မောင်တန်းလားကိုတင်မောင်တန်းလားဘာမီထရပ်ပါဒီလုံးနမယ်ဟာဒီလုံးတန်ပူကျင်းညာလားဒီလုံးတန်နယ်လေးအုတ်ထားမရโอเคကျော် IMU နေနဲ့ကျော် Nautra Iden တကွက်နေနဲ့ကျော် Damage Iden ကျော် Second Iden ကျော်ခံပါညာတော့ဘလို့တော့များသွားပြီဗျာBOD gain နဲ့လေအစင်တော့ပြေတယ်ဆိုပေမဲ့လို့လေကျွန်တော်ယင်း player အနေနဲ့ကဲကျွန်တော်လုံးဝကျွန်တော် BOD ပါဆက်သွားပြီဗျာ Hyper Sick Hunter Strike ကျွန်တော် gain ကျွန်တော် BOD လုံးဝကျန်တဲ့ကျွန်တော် idea ကျွန်တော် 4 ဝက်ကျွန်တော်ထွက်သွားပြီကျွန်နေတာတခုမှာ IMU ကတော့ကျွန်တော် gain number 2မှာကျွန်တော်ပြန်ပြီးတော့ကျွန်တော်ရှုံးတော့မယ်လို့တော့တင်တယ်တင်မောင်တန်းဖင်မာတန်းဆောက်စားပါလားကြီးစားလို့ရှိသည်ဗျာဆောက်ကြီးဆောက်ကျန်းလိုက်တယ်ဒီပဲအာโอเคโอเคပါโอเคပါမလွင်းရင်တော့ကျွန်တော်အဲ့လို KP ဝေးပဲရတယ် brother
ကျွန်တော်နောက်ပြီးတော့အဲ့လိုလေအဲ့လို KP ဝေပဲရကျွန်တော်တခြားဥစ္စာကျွန်တော်လက်ခံလို့မရဘူးကျွန်တော်ကကျွန်တော်အဲ့အကောင့်တွေလည်းမရှိဘူးဗျာအဲ့လိုအားကျွန်တော်ကျွန်တော်ကတော့အမှန်တိုင်းပြောရမယ်ဆိုချေးရအရန်ကြီးဝင်တော့ပါဆန်တွေကိုကျွန်တော်အပြည့်လို့နေတယ်ဗျာ 10% ဆို 10% ဒါပေမဲ့အဲ့လိုပေါ့တော့တခါလေကြရင် brother တို့အဲ့လိုတချို့လူတွေကလည်းထင်တယ်ဗျာကျွန်တော်10သိန်းကြီးဆော့မယ်ဆို3သိန်းလောက်ပေးရတာဒီကောင်တွေကမြင်တယ်ဗျာအဲ့ကျွန်တော်ကbrother တို့သိန်း20အပ်မယ်ဆိုလို့ချင်းကျွန်တော်2သိန်းရမယ်ပြောတယ်အဲ့2သိန်းကကျွန်တော်က live stream လွှင့်ပေးရမယ်ကျွန်တော် cash ပေးရမယ်เนาะနောက်ပြီးတော့အဲ့ငွေကတခုခုဖတ်ဖတ်လွှဲပါကြောတခုခု error ဖြစ်သွားခဲ့ရေရောအဲ့ငွေကိုကျွန်တော်ကပြန်လျော်ပေးရမှာဗျာဒီကကျွန်တော်ချီမှာတာဝန်ရှိရယ်ပတ်စံသိန်း20ရာဆိုတော့စကောဘက်စကွက်ကြီးကြီးရဲ့ပွဲဆိုရင်ကျွန်တော်တဲ့နာမည်ရှိရဲ့ streamer တွေအဲ့လိုပေါ့เนาะ cancer တွေချီမှာသွားဆော့တာတော့အကြောင်းမဟုတ်ဘူးဒါပေမဲ့အဲ့လိုနည်းနည်းလိန်တက်တဲ့ကောင်တွေကြီးမှာသွားပြီးတော့ဆော့လို့ရှိရင်ပတ်စံနေတယ်ဆိုပြီးတော့သွားပြီးတော့မအပ်နဲ့လိန်ခံရတတ်တယ်ဒါကြိုးပြောတာနော်ကျွန်တော်ကတော့လက်ရှိကျွန်တော် page မှာတော့ကျွန်တော်သတ်မှတ်ထားတာပါအဲ့လိုပုံစံမျိုးပေါ့နော်ဒါပေမဲ့ကျွန်တော်ကအဲ့လိုကြေးရမ်းကြည့်ရင်တော့လည်း short လို့ short ပြီးလဲအဲတချို့ကျတော့မြင်ကြတယ်ဗျာဒီလားဒီကောင်တွေ9000တသိန်းကိုမြင်တယ်ရမ်းမြင်ကိုမှ rate ရှိရဲ့ average ကတစ်ခုဖြစ်သွားရင်ကိုကခံရမှာအဲ10သိန်းလို့10သိန်းရောက် short ပဲအားကြောင့်ကျေပါ robot မင်္ဂလာပါကိုကြီးဟုတ်ကဲ့ပါပထောင်နိုင်မဲ့တင်မောင်ပစ်တင်မောင်တန်းနဲ့ကြောက်ကျွန်တော် page မှာအခုကြည့်နေကြတဲ့လူတွေကထိုင်းရမြန်မာနိုင်ငံပြီးရင်ထိုင်းပြီးရင်မလေးရှားမြန်မာနိုင်ငံက brother တွေကတော့အများဆုံးပဲဗျာဒါပေမဲ့ကျွန်တော်ဒုတိယတော့ထိုင်းရ brother တွေတော်တော်များ supporting ပေးကြရတယ်နော်တော်တော်ထိုင်းရ brother တွေတော်များအဲမြန်မာနိုင်ငံဆွေမိုင်တော်များတော်တော် supporting ပေးကြရတယ်တော်ထိုင်းတို့မလေးရှားထိုင်းပြည်မလေးရှားပဲမထိုင်းရ brother တွေပို့ပြီးတော့ပို့ supporting ပို့ချင်ပေးရခုမှတည်ထားမိတိုင်းဆိုမှာပါကျွကြည်မေးကြတဲ့ brother ကိုလည်းတကယ်ကျေးဇူးတင်ပါတယ် follow လေးမလုပ်ကြသေးရင် follow လေးလုပ်ပေးကြပါအဲ့တော့ follow ရှိမှကျွအသက်ရှင်ပါပါ follow မရကျွအသက်မရှင်တော့ပါကဲကျွ beauty gang celebrity ကျွ iron view ကတော့ကျွ item ဘာညာလေးတော့ကျွစုံတော့စုံမလို့လို့လေးနဲ့မစုံတလို့လို့လေးတော့ဖြစ်တော့ဖြစ်နေသေးတယ်ဗျကျွရင်းပလေယာအနေနဲ့ကျွ physical different ကျွတကွက်လောက်တာကျွ different ပုံစံမျိုးသွားထားတယ်ကျွကျန်တဲ့ idea တွေကတော့ကျွ damage idea ကျွ hyperplasia hunter strike ကျွ gang ကျွတို့ beautyso i am you ကတော့ကျော် beauty gang alphabet တွေနဲ့ကျော် physical different ပုံစံမျိုးလေးတော့သွားတော့သွားထားသေးတယ်ဆိုတော့နောက်ထပ် item တစ်ခုအနေနဲ့သူဘယ်ကောင်သွားမလဲတော့မပြောတတ်သေးဘူးဆိုတော့ legging ကျော် 17 မိနစ်ဝင်းကျင်ကျော် 19 မိနစ်ရောက်ပြီတိတိုင်အောင်ကျတို့ခြောင် versus ကျတို့ယင်ကျော်ယင်ကတော့ပို့ပြီးတော့တာမယ်လို့တော့ထင်တယ်ဒါပေမဲ့ပြောလို့တော့မတက်ဘူးပေါ့နော်ဆို i am you ရဲ့ခြောင်မဲနိုင်ပါလားကျတို့ယင်မဲနိုင်ပါလားဆိုတော့ game number 2ရောက်တော့ရောက်နေ online free ဟုတ်တယ်သွားမိုက်ရအားရပဲရှင်ပဲဟုတ်တယ် brother ဟုတ်တယ် ၄000ရေးလို့နိုင်ကြီးက8000အဲ8000ယူရတစ်ဖက်ကိုတစ်ဖက်က4000ချင်းဆော့မယ်တစ်ဖက်ကို4400ဆွဲခိုင်းတယ်ဗျာကျွန်တော်အဲ့လိုတစ်ဖက်တွေကျွန်တော်ညနေခွန်နိုင်ထိုးပဲကျွန်တော် live stream နေပါတယ်နေ့လယ်ပိုင်းနေပိုင်းညကျွန်တော်မနေပါဘူးနော် brother တို့အားမှာပဲလာဆော့စီချင်ပါတယ်ဟုတ်တယ်အဲ့လို8000ပြေသွားတာပေါ့နှစ်ဖက်လုံးဆိုရင်အဲ့လို Facebook live stream ကြောင့်ပတ်စံရတာပဲလေအိုင်တော်တဲ့ Facebook live stream ကြတော့အမှန်တိုင်းပြောရမယ်ဆိုရင်ဟိုအရင်တော့ရတယ်အခုတော့မရတော့ရင်တော့ရရတော့ဘာမှမဟုတ်ပါဘူးပါတီပါချက်ပါဘာသာအမျက်ကြီးစားဂုတ်သွေးစုပ်အင်မပြေ Facebook ကရတဲ့ income ဆိုတာစောက်ရဲနေတယ်အားကြောင့် Facebook ကကြောင့်စတားတွေပါညာဒါပေးနိုင်မှရမှာလေဘာသာကျွန်တော်မတောင်းနေဘူးညာကဲအဲ့ဒီမိတ်တော့ဝင်တော့ဝင်လိုက်ကြတော့ရင်းပလေယာအိုးယောကန်ကောင်းနေတာတာကြီးသွားပြီရင်းပလေယာသွားပြီနိဗ္ဗာန်ရောက်ပြီနိဗ္ဗာန်ရောက်ပြီယောကန်ကောင်းနေတာတာကြီးရှော့အဲ့တော့အရင်တော့ဆိုစတားတွေပါညာအဲ့လိုတောင်းနေပေါ်တော့တောင်းလဲဘာမှမထူးဘူးဗျာတိကထိုင်းရလူတွေကြောက်ပါဗျာကွင်းနေပြောရမယ်ဆိုဗျာထိုင်းမှာလည်းအလုံးလုံးနေတာကျွန်တော်လည်းနားလေဗျာတိကတော့သူတို့ချီမှာလည်းဟိုစတားတက်ရဆို$1ဗျာ$1ဆိုမြန်မာငွေနဲ့ဆိုရင်လက်ရှိဒေါ်လာပေါက်သေး3000ကျော်ဆို3000လောက်ရှိရနေတော့
မတောင်းရဘူးပြအမှန်တိုင်းပြောမတောင်းရဘူးအ Facebook game ကလည်းဘာမှလည်းမဟုတ်ဘူး Facebook ကအဲ့လိုပုံစံမျိုးပေးရင်လည်းအရန်ကြာကြာတော့ကျွန်တော်မတောင်းတော့ Facebook အင်ကန်းဆိုကြောင်းမျောဦးမမျောနဲ့တော့ stream idea ရတယ်အဲ့ဒါလည်းအရန်မရဘူး video ရန်ပေါက်သွားမှာအဲ့ဒါတော့မှမှဒေါ်လာ200ကျော်လား300ကျော်လားမသိမြုပ်တိုတယ်400လောက်ရည်ဒေါ်လာ500လောက်ရည်ကျွန်တော်ဒီ Facebook game မှာရတယ်အကြီးအဲ့တော့ကျွန်တော်အဲ့လိုမတောင်းညင်တော့ဘူးဗျာလို့ပေါ့အာဗျူအားစတားလေးပေးကြပါအောင်ပါညာလေးစတားပေးလဲဘာမှမတူဘူးဗျာတကယ်ဆိုတော့ဟိုထိုင်းရဘရာသာရဲ့အနေနဲ့ဘရာသာတို့အဆင်ပြေတယ်ပါညာဆိုလို့ရှိရင်ဟိုကျွန်တော်လိုက်ရင်းလေးကိုကြည့်ပေးတာလေဒါ supporting ပေးတာပဲနောက်ပြီးတော့အဓိက follow ပေါ့နော် follow လုပ်ပေးတာတို့အသေးပေးတာတို့ share ပေးတာတို့အဲ့လိုကြည့်ပေးတာတို့ကလေကျွန်တော်တို့တော်တော်ကြီးမှတော်လေးအဆင်ပြေကျော်ဆိုလက်ရှိအဲ့ရောဝင်းအောင်နေရိုက်ကောက်ဖွင့်တာလေช่อจ้ะช่อ I am your way on the chai ช่อไม่เอาช่อโอเคก็ละตาเย I am you ตะกั่วปะตาบี I am you ตะกั่วปะตาบี way on the chai เนี่ย YouTube เลยไม่เอาล่ะ YouTube ชื่อมา YouTube มาจ้ะ Subscriber 3000เย Save button เลยยะพี่ว่ะพี่อะโลครูพี่ไม่สนมากูเนี่ย supporting ไปจริงว่ะไทม์โซมาป่ะဖောလုံးမှာဖောလုံးလေးပြကြပါဘူးနေလို့တဲ့ဆော့ကန်ဒီမှာလာတော့မယ်โอเค brother ရေကဲကျော်ဒီဘွဲကျော် gain နဲ့မဒူးနေပဲကျော် iron music ကျော်ရင်ကိုကျော်တိတ်သွားပြီဖြစ်ပါတယ်ဆိုတော့ကဲအခုကျော် brody versus ကျော် brody ဘွဲလေးတပွဲကြက်အောင်မကြာ brody versus ကျော် brody ဘွဲလေး victory brody versus ကျော် brody